လက်စစ်စွမ်းရည်သုံးမော်တော်ယာဉ်တွေအတွက်ဘက်ထရီထုတ်လုပ်ဖို့ပူးပေါင်းဆွေးနွေးသွားမယ်လို့ Toyota Motor Car Corporation နဲ့ Panasonic Corporation တို့ကပုံတပူးနေ့ကကြေညာလိုက်ပါတယ်။ Toyota Motor Car Corporation ဥက္ကဋ္ဌ Akio Toyoda ဟာတိုကျိုမှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာ Panasonic Corporation ဥက္ကဋ္ဌ Kazuhiro Suka နဲ့အတူတက်ရောက်ခဲ့ပါတယ်။重くて高い電池を運ぶためのモビリティが EV だ。EV モーターရင်းတွေဆိုတာ CGV ကြီးမားလေးလံတဲ့ဘက်ထရီရှိတဲ့ကားတွေလို့လူတွေကထင်ကြတယ်။ကျွန်တော်တို့တွေလက်ရှိမှာဆောင်ရွက်နေတာကိုဆက်ပြီးလုပ်နေပြီးဒီအခြေအနေတွေကိုမပြောင်းလဲနိုင်ဘူး။ဒါကြောင့် Panasonic လို့ကျွန်တော်တို့ရဲ့မိဖက်ကုမ္ပဏီနဲ့ပူးပေါင်းပြီးပိုကောင်းတဲ့ပစ္စည်းတွေထုတ်လုပ်ဖို့လိုပါတယ်။ もっといい車作り、もっといい電池作り、というものにつなげていきたい。モーターカーလုပ်ငန်းရဲ့ပြောင်းလဲမှုအချိန်ကအရန်မြန်ပါတယ်။ဒါကြောင့်ဂျပန်မော်တော်ကားကုမ္ပဏီတွေ EV မော်တော်ကားလုပ်ငန်းကိုဦးဆောင်သူတွေဖြစ်လာဖို့ Toyota ကုမ္ပဏီအနေနဲ့ Panasonic လို Battery ထုတ်လုပ်မှုကျွမ်းကျင်သူတွေနဲ့ပူးပေါင်းဖို့လိုအပ်တယ်လို့လည်း Akio Toyoda ကပြောပါတယ်။電動車の普及とその先にあります。EV ガールကိုပို့ပြီးတွင်တွင်ကြဲကြဲအသုံးပြုလာအောင်အရေးကြီးဆုံးချက်က Battery လို့ကျွန်တော်ထင်တယ်။ Device တွေ။ပြီးတော့ရေရှည်တည်တတ်ပြီးလူအဖွဲ့အစည်းအတွက်အကျိုးရှိတဲ့အပြင်ကျွန်တော်တို့အတွက်အရေးကြီးတဲ့စီးပွားရေးလုပ်ငန်းလည်းဖြစ်တယ်ဆိုတာသိဖို့လိုပါတယ်။ဒီအချက်တွေကြောင့်မော်တော်ကားကုမ္ပဏီတွေနဲ့ပူးပေါင်းပြီးဘက်ထရီတွေကိုပို့ပြီးအစ်စ်မြင့်အောင်ထုတ်လုပ်သွားမှာပါ။ Hi-Hat から生産まで様々な打ち手を進めております。Toyota ကုမ္ပဏီဟာ Hybrid မော်တော်ယာဉ်တွေကိုထုတ်လုပ်နေပြီး Hybrid မော်တော်ယာဉ်သုံးဘက်ထရီတွေကိုဂျပန်ကုမ္ပဏီနှစ်ခုပူးပေါင်းပြီးနှစ်ပေါင်းများစွာကတည်းကထုတ်လုပ်နေပါတယ်။ဂျပန်မော်တော်ကားကုမ္ပဏီကြီးဟာလောလောဆယ်မှာလက်စစ်ကားတွေရောင်းချဖို့တော့မရှိသေးပါဘူး။Toyota ကုမ္ပဏီဟာ Prius ကားကို1998ခုနှစ်မှာစတင်မိတ်ဆက်ခဲ့ပြီးတဲ့နောက်2014မှာ Mirai လောက်စားဆဲကားတွေထုတ်လုပ်ခဲ့ပြီးတဲ့နောက်မှာ Toyota ဟာပတ်ဝန်းကျင်နဲ့လိုက်ရောညှိထွေမှုရှိတဲ့မော်တော်ကားတွေကိုဥဆောင်ထုတ်လုပ်လျက်ရှိပါတယ်။ Panasonic ဟာတစ်ကမ္ဘာလုံးကမော်တော်ကားကုမ္ပဏီတွေမှာအသုံးပြုနေတဲ့ Lithium Ion မော်တော်ယာဉ်သုံးဘက်ထရီအမျိုးအစားကိုဥဆောင်ထုတ်လုပ်နေတာဖြစ်ပါတယ်။ Toyota နဲ့ပူးပေါင်းပြီးမော်တော်ယာဉ်သုံးဘက်ထရီတွေနဲ့စွမ်းဆောင်နိုင်ရင်ပုံပုံမြင့်မားလာအောင်အစိမ့်မြင့်တင်သွားဖို့မျှော်လင့်ထားသလိုအနာဂတ်ဘက်ထရီမျိုးဆက်အတွက်တိုးတက်မှုတွေရှိလာစေဖို့လည်းရည်ရွယ်ထားကြောင်း Panasonic ရဲ့ဥက္ကဋ္ဌကပြောကြားခဲ့ပါတယ်